ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးခရိုင်အသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနမှကြီးမှု၍အသေးစားကုန်ထုတ်လုပ်ငန်းများဖန်တီးပေးနိုင်ရေးနှင့်ကျေးလက်နေပြည်သူများမိသားစုဝင်ငွေတိုးဝါးရေးဆက်ချုပ်နည်းပညာသင်တန်းဖွံ့ဖွဲ့ကိုဇူလိုင်23ရက်ကကျိုင်းတုံမြို့နယ်ရန်လောခင့်မီစံပြကျွရ၌ကျင်းပခဲ့ပါသည်။သင်တန်းဖွံ့ဖွဲ့တွင်ရှမ်းပြည်နယ်အသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနပြည်နယ်ဦးစီးမှုဦးစိုးနိုင်သူကအဖွဲ့အစည်းကပြောကြားပြီးတာချီလေးခရိုင်အသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနခရိုင်ဦးစီးမှုဦးကိုကိုတက်ကသင်တန်းဖွင့်လှစ်ရခြင်းနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပါသည်။အဆိုပါသင်တန်းတွင်သင်တန်းသား10ဦးကိုပထမအကြိမ်အခြေခံကာလရက်30နှစ်ဒုတိယအကြိမ်အဆင့်မြင့်သင်တန်းကာလ15ရက်စုစုပေါင်း45ရက်ကြာဖွင့်လှစ်သင်ကြားပေးသွားမည်ဖြစ်ကြောင်းသိရပါသည်။သင်တန်းနှင့်ပတ်သက်၍တာဝန်ရှိသူတို့ကယခုလိုပဲပြောကြားခဲ့ပါသည်။အခုကျွန်တော်တို့ဒီစီမံကိန်းပေါ့နော်ဒါချင်းကြည့်ရဦးမြေတူရေးစီမံကိန်းကိုအကောင့်တွေပေါ်ရတဲ့ရည်ရွယ်ချက်ကတော့ဒီအသေးစားဆက်မှုလက်မှုလုပ်ငန်းဒီပေါ်ထွက်လာဖို့ပါပဲဒီအသေးစားဆက်မှုလက်မှုလုပ်ငန်းပေါ်ထွက်လာတဲ့အတွက်ကြောင့်မို့ဒီလုပ်ငန်းလေးပေါ်မိတီနေတဲ့လုပ်ငန်းရှင်တွေနဲ့တကွာပေါ့နော်သူရဲ့မိသားစုတွေအားလုံးကိုတိုးပြီးမှဒီတိုင်းပြည်ပေါ်ကိုတိုးထောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဆောင်ရွက်တာဖြစ်ပါတယ်ဒီစီမံကိန်းလို့တော့နော်ကျွန်တော်တို့အသေးစားဆက်မှုလက်မှုလုပ်ငန်းဦးစီးဌာနအနေနဲ့ဒီနေ့မှစတင်ပြီးတော့မှအကောင့်တွေပေါ်ဆောင်ရွက်တာဖြစ်ပါတယ်တနိုင်ငံလုံးအနေနဲ့ဆိုတော့ကျွန်တော်တို့155ရာရွေးချယ်ထားပြီးဆောင်ရွက်လက်ရှိပါတယ်ဒီအသေးစားဆက်မှုလက်မှုလုပ်ငန်းလေးကြီးပေါ့နော်955ခုအထွတ်ပေါ်နိုင်ဖို့ရည်မှန်းထားပါတယ်ချန်ပီယံအနေနဲ့တော့32ရွာကျွန်တော်တို့ရွေးချယ်ထားပြီးတော့မှလုပ်ငန်းရှင်ပေါင်းပေါ့နော်ဒီအသေးစားဆက်မှုလက်မှုလုပ်ငန်းဒီပေါင်း160ထွက်လာဖို့အတွက်ကျွန်တော်ရည်ရွယ်ချက်ထားပြီးဆောင်ရွက်နေရှိပါတယ်အဆိုပါသင်တန်းများထဲမှထူးချွန်ပြီးအမှန်တကယ်လုပ်ငန်းထူထောင်လုပ်ကိုင်လိုသည့်သင်တန်းသား5ဦးကိုတဦးလီငွေချက်10သိန်းနဲ့ညီများသောအချုပ်ဆက်နှင့်ဆက်ဆက်ပစ္စည်းများကိုပေးအပ်သွားမည်ဖြစ်ကြောင်းလုပ်ငန်းထူထောင်ရေးနှင့်ရင်းနှီးချင်းငွေရရှိရေးသက်ဆိုင်ရာဌာနများနှင့်ချိတ်ဆက်ကူညီဆောင်ရွက်ပေးသွားမည်ဖြစ်ကြောင်းသိရပါသည်။ဒီသတင်းကိုတော့အောင်စင်မြင့်ကျိုင်းလူခေရဲ့ပြန်ဆက်ကပေးပို့ထားတာဖြစ်ပါသည်။